ကျွန်တော်တို့ဒီနေ့အတွက်နှုတ်ကပတ်တော်ဖတ်ရအောင်လို့ရှင်လုကာခရစ်ဝင်အခန်းကြီး၄ရှင်လုကာခရစ်ဝင်အခန်းကြီး၄အခန်းငယ်၁၈နဲ့၁၉ကိုဖတ်ချင်ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး၄အခန်းငယ်၁၈နဲ့၁၉ကိုဖတ်ချင်ပါတယ်သာဝရဖျားဤဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကငါကိုဗိတ်သိပ်ပေးတော်မူပြီးကျေမွသောသူတို့၏အနာကိုပျောက်စေခြင်းက၎င်းဖမ်းသွားချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းနှင်းဆဲခံရသောသူတို့ကိုကယ်မစေခြင်းက၎င်းသာရဖျား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူပြီဟုလာသည်ဖတ်သွားတဲ့နှုတ်ကပတ်တော်များဖြင့်ဘုရားရှင်အရောက်စီတိုင်းကိုကောင်းချီးပေးပါစေ။ဒီနေ့ဒီနှုတ်ကပတ်တော်ဟာဖော်ပြထားတဲ့အတိုင်းအဲ့ဒီနေ့မှာတော့ယေရှုဟာဖတ်ခဲ့တာဖြစ်တယ်။အဲ့ဒီလိုကျမ်းစာဖတ်တဲ့ကွက်တီကြတဲ့နေ့ယေရှုဟာဖတ်တဲ့နေ့ဖြစ်တယ်။ဖတ်ပြီးတော့နော်ဒီနှုတ်ကပတ်တော်ကိုဖတ်ပြီးတော့ထိုအကြောင်းအရာဟာအခုပြည့်စုံပြီဆိုပြီးတော့နော်ဒီကျမ်းစာလက်ကိုစရဲဆောင်တဲ့သူကိုပေးပြီးတော့မှသူထွက်သွားတယ်ဒီရှင်လုကာခရစ်ဝင်အခန်းကြီး၄ထဲမှာဆိုရင်ခရစ်တော်ဘုရားဟာဝိညာဉ်တော်နဲ့ပြည့်စုံလျက်နဲ့အမှုတော်ဆောင်ရွက်တဲ့အကြောင်းတွေကျွန်တော်တို့တွေ့ရတယ်။စုံစမ်းခြင်းတွေကိုအောင်မြင်ခဲ့တဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်။တရားစရက်မှာဒီလိုနှုတ်ကပတ်တော်ဖတ်ပြီးတော့ဗောနော်။ဒီအချိန်မှာဒီအမှုအရာပြည့်စုံတဲ့အချိန်ရောက်ပြီလို့ပြောတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီနှစ်2024မှာဘုရားကကျွန်တော်တို့အသင်းတော်တစ်ခုလုံးကိုနိုးဆော်နေပါတယ်။အဲ့တော့ဒီအပတ်ထဲမှာကျမပြန်လဲပြီးတော့ခံစားတဲ့ခါမှာဘုရားရဲ့ကျေးဇူးတော်ကြီးမွန်းတယ်။မနေ့ကဆရာမအုပ်စင်းကတရားဟောတယ်ပေါ့နော်။တရားဟောတဲ့ခါမှာအော်ကျမဒီနေ့ပြောချင်တဲ့အရာတွေကိုသူပြောနေတယ်။ဝိညာဉ်တော်ဟာတလုံးတဝတည်းအလုံးလုံးနေတယ်ဆိုတာကျမမြင်တဲ့ခါမှာဘုရားရဲ့ကျေးဇူးတော်ကိုကြီးမွန်းတယ်။ကျမတို့ရဲ့ဆရာဟာဝိညာဉ်တော်ဖြစ်တယ်။ကျမတို့ကိုဥဆောင်နေတဲ့သူဟာဝိညာဉ်တော်ဘုရားဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ဥပစ္စေဆရာဟာကျမတို့ကိုဥဆောင်နေတယ်။အသင်းတော်ကိုဥဆောင်နေတယ်။သင်ကိုဥဆောင်နေတယ်။သူ့ရဲ့အကြံစီနဲ့သူ့ရဲ့အလိုတော်ကိုအသင်းတော်မှာအမြဲတမ်းဖွင့်ပြပြီးတော့စကားပြောနေတယ်။ဆိုတဲ့အရာကိုကျမခံစားတဲ့အခါမှာဖခင်ရဲ့နာမတော်ကိုချီးမွမ်းလို့မဆုံးနိုင်ပါဘူး။ဒီနေ့ကျမတို့ဒီအသင်းတော်ကိုဖခင်ဘာတွက်ထားလဲ။ခုနတော့ကကျမတို့နော်အသင်းသားဝင်တဲ့တယောက်နဲ့ကျမတို့အတူတူဖတ်ခဲ့တယ်ခရစ်တော်ကိုသာယုံကြည်ကိုးစားပြီးတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝသောအသင်းသားတသောရှေ့ရန်နဲ့လူသားတိုင်းအားဥဝင်ဂလိတရားဖြင့်ထီးတွေ့၍အသင်းတော်သစ်များတည်ထောင်ရန်သုံးပိုင်းရှိပါတယ်ခရစ်တော်ကိုယုံကြည်ကိုးစားပြီးတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝသောအသင်းသားတသောပြီးရင်လူသားတိုင်းကိုဥဝင်ဂလိတရားနဲ့ထီးတွေ့ရိတ်ဆိုတာကျမတို့အားလုံးရဲ့တာဝန်ပြီးတော့နောက်ဆုံးတစ်ချက်ဟာအသင်းတော်တင့်များတီထောင်ရန်ဆိုတာကျမတို့အသင်းတော်ကိုဖျားပေးတဲ့ယူပါယုံပါအဲ့ဒီယူပါယုံနဲ့ကျမတို့ဟာဒီနေ့ထိချီတက်နေပါတယ်ထိုယူပါယုံကိုဘယ်သူကိုဖျားပေးခဲ့လဲကျမတို့သင်းအုပ်ဆရာကြီးဆရာမုံတောင်နဲ့ဆရာမညန်းကိုဖျားကပေးခဲ့ပါတယ်သူတို့ကျန်းစာကြောင်းတက်တဲ့အချိန်မှာအော်ခက်ခဲတဲ့အချိန်မှာဆူတောင်းတဲ့အချိန်မှာဖျားကအရင်ဆုံးပတ်စံအရင်မပေးဘူးယူပါယုံပေးတယ်နော်ကျမတို့တွေတခါလေခက်ခဲတဲ့အချိန်မှာနော်ဖျားကလေခဏလိုအပ်ချက်ပဲဖြည့်ဆည်းချင်တာမဟုတ်ဘူးကျမတို့တယောက်စီတိုင်းပုံမှာဖခင်အကြံစီတော့ပြည့်စုံဖို့ဖခင်ကဗျာဒိတ်နဲ့အလုံးလုံးတာဖြစ်တယ်ဒီအပတ်ထဲမှာကျမတို့ home visit တွေသွားတဲ့ခါမှာအော်ကျမဒီတလုံးမှာဆိုနော်ဆီယမဒင်းတဲတို့အိမ်ရောက်တက်တယ်အဲ့ဒါသူ့ရဲ့အမျိုးသားဟာတက်တည်ခံတဲ့ခါမှာကျမသိခွန်အားရတယ်သူကမလေးမှာအလုံးလုံးပြီးပြန်လာတယ်ကျမတို့ရဲ့ဆီယမနဲ့အိမ်ဝင်ကလေးမှာအရန်ဆရာထက်တဲ့ဆီယမနဲ့သူမင်္ဂလာဆောင်တယ်သူကတော့ဒီလိုပဲအမှုတော်ဆောင်ဖို့တော့မစင်စားခဲ့ဘူးပေါ့နော်အဲ့ဒါဒါပေမဲ့တာမန်ယုံကြည်သူအနေနဲ့ပဲသူနေတယ်သူကအလွန်အလုတ်ကြိုးစားသောသူဖြစ်တယ်အလွန်အလုတ်ကြိုးစားတဲ့သူမလုတ်လုတ်မလုတ်ဘူးတဲ့ဆိုတာဘာမှမရှိဘူးပေါ့နော်ဒါကြောင့်သူ့ဘဝမှာအနေမြင့်တက်ကြတဲ့အများကြီးအလုတ်လုတ်ပြီးဆုံးရှုံးတာလည်းအများကြီးရှိတယ်နိုင်ငံခြားသွားဖို့တင်မောလိုက်တယ်သူပဲကိုရီးယားထိရောက်တယ်ပြီးရင်သူကတင်မောပေါ်မရောက်ဘူးသုံးရက်လုံးသမင်းငတ်တယ်မြန်မာပြည်ပြန်ဖို့ဘလို့များဖြစ်မလဲဆိုတဲ့အထီတောင်ဖြစ်တယ်ဒါပေမဲ့ဘုရားကနမိတ်လက္ခဏာနဲ့မြန်မာပြည်ပြန်ဖို့တယ်တင်မောလိုက်ဖို့ပတ်စံဆိုတာပြန်မရဘူးဒါမျိုးပေါ့နော်သူ့ဘဝမှာအများကြီးအလုံးထွေးတွေအများကြီးတွေးခဲ့တယ်အခုချိန်မှာ तू ကမွေးမြူရေးလှုပ်တယ်မွေးမြူရေးမှာဘုရားကဒီနေ့ယေရှုပြုနေတယ်နမိတ်လက္ခဏာသက်တည်တယ်အများကြီးဒါပေမဲ့ဒီလိုင်းလုံးနေကြားထဲမှာ तू ဘာဖြစ်သွားလဲဘုရားဟာဘလို့ဘုရားမျိုးလဲဖြစ်တယ်ဆိုတာ तू သိတယ်ဟာလေလုယသူကိုဖျားကကြီးမြတ်သောအမှုတော်အတွက်
ကျွန်တော်တဲ့အရင်တော့သမရကမ်းချိန်မှာဆ ्याम တင်းတဲ့နဲ့သူတို့အတူတူရှိပေမဲ့သူကတော့ဒီလိုပဲပန့်ပိုးတယ်ဒါပေမဲ့သူအခုသူတက်တည်ခိုင်းတဲ့သူဘာပြောလဲဆိုကျွန်တော်သမရကမ်းချိန်မှာပျောက်ဆုံးဝိညာဉ်တွေဖမ်းဖို့တအားကိုဆရာထက်တန်နေပြီတဲ့ဟာလေလုယာသူပတ်ဝန်းကျင်မှာသူဖရာသခင်လှုပ်ပေးတဲ့အရာတွေတက်တည်ခံတဲ့အခါမှာအသင်းတော်အဲ့ပတ်ဝန်းကျင်မှာသူသွားတဲ့အသင်းတော်တွေကမနေနိုင်ဘူးအရန်ခွန်အားရလို့အရန်တို့ထီလို့တဲ့တရားလဲလာဟောပါတဲ့ဆိုပြီးတော့အခုသူတရားဟောဖို့တော့ခေါ်ခံတယ်။အဲသူကပဲကျမတို့ကိုအများကြီးသူ့ဘဝဖြတ်သန်းတဲ့အရာတွေဖျားတိုးထိတာတွေတက်တည်ခံတဲ့အခါမှာကျမတို့အရန်ခွာရပြီးတော့ပြန်လာတယ်။ကျမဘာစဉ်းစားမိလဲဆိုကျမတို့တင်းအုပ်ဆရာကြီးလဲစံစာကြောင်းတက်တယ်အမှုတော်တွေပါခရန်ခက်ခဲခဲ့တယ်။ငိုကြွေးခဲ့ရတယ်။သူများတွေနားတဲ့အချိန်မှာခြုံပုတ်မှာဆူတောင်းခဲ့တယ်။မျောလင့်စရာဆိုလို့ကိုတော်ပဲရှိတယ်ဆိုတဲ့အခြေအနေရှိတယ်နော်။ဒါပေမဲ့အဲ့ဒီအခြေအနေမှာဖျားကဘာလုပ်လဲ။ဘဝအတွက်ဖခင်ရဲ့ခေါ်ခြင်း hallelujah ဖခင်ရဲ့ကြီးမားသောအကြံစီကိုပြည့်စုံစေတယ်ဘဝမှာလေသင်မျော်လင့်တာမဖြစ်တော့ဘူးသင်တကားတွေအားလုံးပိတ်နေပြီဆိုတဲ့အချိန်ကသင်ဘဝမှာကြီးကြီးမားမားဖခင်ဖွင့်ပြချက်ရမယ့်အချိန်ဖြစ်တယ်နော်ပေတရုဟာငါတစက်မှမရတဲ့အချိန်တညလုံးမစူးစားဘူးလားအတကုံစူးစားတယ်နော်ဒါပေမဲ့ငါတကောင်မှမရလို့စိတ်ပြန်အာရော့စွာနဲ့ဒီပိုက်ကွန်ကိုဆေးလျှော်ပြီးတော့အိမ်ကိုပြန်တော့မယ်ငားလည်းမရဘူးဆိုပြီးတော့မျက်နှာမကောင်းဘူးအရေးလည်းပြက်တယ်ကြိုးစားပေမဲ့မရဘူးအဲ့ဒီအချိန်မှာဘသူရောက်လာလဲယေရှုရောက်လာတယ်ယေရှုရောက်လာပြီးတဲ့အခါမှာ तू မတောင်းပေမဲ့ तू ဘာလို့လဲမမျော်လင့်နေလဲဆိုတော့ကိုသိတဲ့ယေရှုဟာ तू မတောင်းပေမဲ့ရေနဲ့ရအရက်ကိုချပါပိုက်ကွန်ကိုအုပ်ဆမ်းမှပြောတဲ့အခါကိုနာခံပြီးလှုပ်တဲ့အခါမှာသူ့ဘဝမှာတစ်ခါမှမရဘူးတဲ့ငားတယ်သူ့လှေပဲမဆန့်ဘူးလှေနှစီနင်းလို့မတက်ငားရခဲ့တဲ့နေ့အဲ့ဒီနေ့မှာယေရှုကသူ့ကိုဗာပြောခဲ့လဲမင်းဟာလူကိုများသောတန်ငါဖြစ်ရမယ်ဟာလေလုယာသူထင်ခဲ့တာလောကမှာတန်ငါတဲ့အလုတ်ကိုပဲလုံမယ်လို့ထင်ခဲ့တယ်ဒါပေမဲ့ယေရှုနဲ့တွေ့တဲ့နေ့အဲ့ဒီနေ့မှာသူ့ကိုထာဝရအတွက်ဘုရားအကြံစီခေါ်ခြင်းဟာသူ့ပေါ်မှာရောက်လာတယ်ချစ်တော်ညီကိုမမတို့သင်ဘဝမှာအရှိတိုးလဲခက်တယ်နောက်ဆုတ်လဲခက်တယ်သင်မစူးစားဘူးမဟုတ်ဘူးသင်အယံကိုစူးစားတယ်သင်အယံကိုအားထုတ်နေတယ်ဒါပေမဲ့သင်မျော်လင့်တယ်လို့ကောင်းချီမရဘူးလို့စိတ်ပြက်အာရုံနေသောမိတ်ဆွေသင်အတွက်ဒီသတင်းစကားကိုဖခင်ပြောခိုင်းနေတယ်အဲ့ဒီအချိန်မှာယေရှုကသင်နဲ့တွေ့ဖို့အတူရှိနေတယ်သင်ယေရှုကိုခေါ်လိုက်ပါသင်ကိုဘဝအတွက်ဒီဘဝအတွက်မဟုတ်ဘူးနိုင်ငံတော်နဲ့ရှင်တော်အလုတ်အတွက်ဘုရားသခင်သင်ပေါ်မှာဗျာဒိတ်ရောက်လာမယ်လောကရဲ့အလုတ်အတွက်ပဲဘုရားမခေါ်ဘူးသာမန်သင်စင်းစားတဲ့ယူပါရောင်လောက်ပဲအကောင့်ထဲဖို့ဘုရားမခေါ်ဘူးကျမတို့သင်အုပ်ဆရာကြီးအမှုတော်အတွက်ခြေစုံပြစ်ဆက်ကတည်းဟုတ်တယ်ထုတ်လိုက်အသင်းတော်မှာသူသင်အုပ်ဆရာလှုပ်တယ်ကျန်းစာချောင်းတက်တဲ့အချိန် तू မထင်ပါဘူးရန်ကုန်ဆိုတာဘယ်တော့မှအသင်းတော်စမယ်လို့မစင်စားခဲ့တဲ့အရက်ပါဒါပေမဲ့သူ့ဘဝမှာကူညီမယ်လို့ကြောင်းတွားတက်မယ်ဆိုတော့ကူညီမယ်ပြောတဲ့သူကကြောင်းရောက်ခါစားမှာပဲငါစည်းပွားရေးအစင်မပြေမကူညီတော့ဘူးတဲ့အရန်ခက်ခဲနဲ့ကြောင်းမှာစားလို့ရပါတယ်ကြောင်းမှာနေလို့ရပါတယ်ဒါပေမဲ့တကူရီတကာရအသုံးပြမဲ့ပစ္စည်းဆိုတာပတ်စံကိုပတ်စံနဲ့ကိုဝယ်ရတာစပ်ပြာလို့ရဲတွားတိုက်စေးလို့ရဲဒါရီဝယ်ဖို့ပတ်စံဆိုတာမရှိဘူးဒါကြောင့်ခက်ခဲလွန်းလို့ဖရာသခင်ကိုတော့သူများတွေအေးအေးဆေးဆေးနေတဲ့အချိန်ခြုံပုတ်ထဲမှာကျွန်တော်အမြဲဆူတောင်းတယ်ကိုရောမတပါကျွန်တော်ကိုကူညီမဲ့သူမရှိဘူးကျွန်တော်မှာဆွေမျိုးတွေလည်းထောက်မဲ့သူမရှိဘူးမိတ်ဆွေထောက်မဲ့ဆိုတဲ့သူကလည်းမထောက်တော့ဘူးမျော်လင့်စရာမရှိတဲ့အချိန်မှာဖရာဟာကြီးမားသောယူပါယုံပေးတယ်ငါသားမြမဘီဟာခရစ်တော်အတွက်ဖြစ်ရမယ်ဟာလေလုယာမြမပီးရဲ့မြို့တော်မှာသွားပြီးတော့ငါရဲ့နာမ၌အသင်းတော်စရမယ်ဆိုတော့ကြီးမားသောယူပါယုံဖျားပေးတယ်ထိုယူပါယုံကိုခြေလန်းလန်းတဲ့ခါမှာဒီကနေ့ကျမတို့36နှစ်ဒီနှစ်ဆိုရင်38နှစ်ပြည့်တော့မယ်ကျမတို့မြောင်းများလော့စွာသောသူတွေဝိညာဉ်ကြီးကမျက်စိပွင့်လင်းဖို့ဖျားရှင်ကျမတို့ကိုဒီအသင်းတော်မှာပို့ပေးတယ်သင်းအုပ်ဆရာကြီးတို့ဇနီးမောင်နှံအားဖြင့်မိသားစုအားဖြင့်ဖျားသခင်ယေရှုကိုခံစားတယ်မျော်လင့်ရမယ့်သောသူတွေမျော်လင့်ဖို့မျော်လင့်ခြင်းအကြောင်းဖြစ်ဖို့ဝမ်းနည်းသောသူတွေနှစ်သိမ့်ခြင်းရဖို့မင်္ဂလာနှစ်ကာလတွေကိုကျမတို့ကြားရဖို့သင်းအုပ်ဆရာကြီးကိုဖခင်ကခွဲခန့်ခဲ့တယ်
ဆရာရဲ့တက်တည်ခံချက်အမြဲကြားမှာပါရန်ကုန်မှာသင်တဲ့တက်ချင်လို့သွားမယ်ဆိုတာဆရာအကိုကတော့ပြောခဲ့တယ်ငါတို့စင်းရဲသားတွေမိဘမရှိတဲ့သူတွေသွားလို့ရမယ်နေရာမဟုတ်ဘူးရန်ကုန်ဆိုတာငါတို့မတော်မှမသွားနိုင်ဘူးဒါကြောင့်မင်းသွားချင်တဲ့စဉ်းစားရင်စိတ်ဒုက္ခရောက်မှာမို့လို့သွားဖို့မစင်းတော့မစင်းစားနဲ့ရန်ကုန်ကိုသွားဖို့ဆိုတာစဉ်းစားခွင့်တော်မှမပေးခဲ့ဘူးမိသားစုအခြေအနေနဲ့ဒါပေမဲ့ဝိညာဉ်တော်ကခေါ်တယ်ဟာလေလုယာတရှင်သောဝိညာဉ်တော်ဟာဗျာဒိတ်ပေးလာတဲ့အခါမှာအဲ့ဒီဗျာဒိတ်နဲ့အလုလုတဲ့အခါမှာမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေအောင်ထိုဝိညာဉ်တော်အလုလုနေတယ်ကျမတို့အသင်းတော်တွေစာပြူတယ်ကျမတို့တွေပါဝင်တယ်ကျမတို့တွေအသုံးတော်ခံတယ်အဲ့လိုအသုံးတော်ခံတယ်ပါဝင်တဲ့အခါမှာကျမတို့အသင်းတော်အယုံကလေးလှုပ်တဲ့အခါမှာဘယ်နေရာတွေမှာကျမတို့အယုံကလေးလှုပ်ခဲ့လဲတဲ့အိမ်တဆင်းဝင်ဖို့ဆိုတာတကားပိတ်ထားတဲ့အိမ်တွေမှာမဝင်လို့မရလို့ဇနပုတ်တွေတကားမရှိတဲ့အိမ်တွေပဲသွားကြတယ်တကားမရှိတဲ့အိမ်တွေဝင်လို့လွယ်တဲ့အိမ်တွေမှာကျမတို့လွန်ခဲ့တဲ့နှစ်ပေါင်းများစွာကျမတို့အသင်းတော်မှာအသင်းသားတွေဖြစ်ပါဝင်ခဲ့ကြတဲ့သူတွေတော်တော်များများအခုလဲရာခိုင်နှုန်းအများစုဟာခက်ခဲတဲ့သူတွေဖြစ်တယ်တခါတလေသူများအသင်းတော်ကိုကျမတို့အားကြတဲ့အချိန်တွေရှိပါတယ်သူများအသင်းတော်မှာအလူငွေတဲ့မြန်မာပြည်မှာเนาะတခြားနိုင်ငံပြောတာမဟုတ်မြန်မာပြည်မှာသိန်းပေါင်းတောင်းကနန်လူတဲ့သူရှိတဲ့အသင်းတော်ရှိတယ်အရင်တော့ကျွန်တော်ပြောအခုတော့မပြောတော့เนาะသင်းတော်နာမည်တွေပြောရမှာဆိုလို့မပြောတော့သိန်းပေါင်းတောင်းကနန်ပေးနိုင်တဲ့သူရှိတဲ့သူရှိတဲ့အခါမှာကျမတို့အရန်အားကြငါတို့အသင်းတော်မှာဒါမျိုးလည်းမရှိဘူးငါတို့ကဘာမှမရှိထိုင်ခုံရဖို့လည်းအရန်ဆူတောင်းခဲ့တယ်ပန်ငါရဖို့ဆူတောင်းခဲ့တယ်အဲကွန်ရဖို့ဆူတောင်းစုမတောင်းမဲနဲ့ရတာလဲဘာမှမရှိဘူး။အိုးဖခင်တောင်းဆောင်တွေရဖို့ယုံကြည်ခြင်းခြေလှမ်းနေမှာကျမတို့အဲ့ဒီတော့ပါဝင်တဲ့အသူတွေသိမယ်။ကျမတို့ဆုတောင်းနေဘောင်းဆောင်ဆုတောင်းခဲ့တယ်။ဂျွန်းထိုးမတက်ဆုတောင်းခဲ့တယ်။ဖခင်သခင်ဒူးထောက်လက်မြောက်တွေကော။အော်ဟိငိုကြွေးတွေကောပတ်ချာလဲကတွေရော။ဖခင်နာမတွေကိုရွတ်ဆိုပြီးရောဂတိတော်တွေကိုစွဲကင်ပြီးရောနောက်ဆုံးဘာလို့အမမသိလို့ကျမတို့အမှုတော်ဆောင်တွေခေါင်းကြီးဖះဘာပြောလဲဆိုပြီးတော့အချင်းချင်းအားပေးရတဲ့နေ့ရက်တွေခြေလန်းတွေများစွာလှမ်းခဲ့တယ်ကျမတို့အတင်းသားတွေကလည်းတအားဆင်းရဲတယ်အင်းငယ်လေးတွားရင်သူတို့တွေကအင်းငယ်လေးဆရာဆရာမတွေကတော့ပို့တိပါတယ်သူတို့ပါတဲ့ပတ်စံအားလုံးကုန်တယ်ဘာဖြစ်လို့လဲဟိုမှာကလေးတွေနဲ့အမေတွေထမင်းမစားရသေးဘူးနှစ်နိုင်သုံးနိုင်ရှိမြင်တဲ့အခါမနေနိုင်ဘူးလမ်းစိတ်လေးပဲချမ်းပြီးတော့ပေးခဲ့ရတယ်မပေးမဖြစ်တခါလေပေးစရာမရှိလို့ငိုပြီးတော့သူတို့ကိုယ်တိုင်ဒီမှာမှုတော်ဆောင်စီးဝင်းမှာလာငိုတဲ့သူတွေဒီလိုနဲ့မျက်ရည်ကျပြီးတော့ကျမတို့အလုပ်လုပ်ရတော့တရက်တော့ကျမကညီးတွားမိတယ်ဆရာကျော်ကအင်္ဂလိပ်တာဝန်ခံဆိုတော့နော်ဆရာကျော်ရဲ့လို့ကျမတို့အသင်းတော်ကရတဲ့ငားတွေကလို့အနာတွေနဲ့ကျမတို့ပဲစေးကူးနေရတယ်ကျမတို့ကပဲသူတို့ကိုကျွေးမွေးဖို့ဖြစ်နေတဲ့ခါကျတော့ကျမလေလူအနေနဲ့စိတ်ပြက်စိတ်ညစ်တာပေါ့နော်စိတ်ညစ်ပြီးတော့ကျမဟိုးလို့ရွှေတင်းငါပါတဲ့ငါးတွေမြိုက်မကောင်းဆိုပြီးတော့ကျမပြောမိပါတယ်အဲ့ဒီလိုပြောမိတဲ့အချိန်မှာကျမတို့ရဲ့အင်းဥကလေးတာဝန်ခံဆရာကျော်ကဘာပြောလဲဆိုတော့ညီမလေးရဲ့တဲ့စင်းရဲသားတို့ဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းကငါ့ကိုဗိတ်သိက်ပေးပါတယ်ဆိုတဲ့စံစာဘယ်နာထားမလဲတဲ့အင်းဥကလေးအဲကောနဲ့တဲ့နော်အင်းငယ်လေးတာဝန်ခံပြီးသားပါတယ်သူအဲ့လိုပြောတဲ့အချိန်မှာကျမနောင်ထားရပါတယ်အော်ဟုတ်သားပဲစင်းရဲသားတွေဝမ်းမြောက်စရာအကြောင်း sorry စုံလင်စေခြင်းကငါ့ကိုဗိတ်သိက်ပေးတယ်ချုံနောင်ခံရတော့သူတွေလွတ်မြောက်ဖို့မင်္ဂလာနှစ်ကာလကိုကြားပြောဖို့ဝိညာဉ်တော်ဟာငါတို့ကိုဗိတ်သိက်ပေးတယ်လို့ပြောတော့ဟုတ်တယ်ဆရာကျော်ဟုတ်တယ်ကျမပဲမှားတယ်ကျမပဲနောင်ထရဒါပေမဲ့ဒီနေ့2024မှာဒီဇန်နဝါရီလအစာရှောင်ဆူတောင်းမှာဆူတောင်းရင်းနဲ့အဲ့ဒီမှာအစာရှောင်ဆူတောင်းမှာလာတဲ့ညီကောင်မောင်နှမတွေကတိမာပါဆယ်ရက်နေ့ကကျမပြန်ပြောခဲ့တယ်ဘာဖြစ်လို့ကျမတို့အသင်းတော်ကိုဒီလိုခွဲခန့်သလဲဆိုတာကျမနားလည်ရတဲ့အခွင့်ကိုဘုရားကပေးတာဖြစ်တယ်နော်ကျမတို့အရင်တုန်းကခက်ခဲတဲ့သူတွေပဲကျမတို့ခွဲတန်းဖြစ်နေတယ်အောင်မြင်ပြီးသားတွေကောင်းစားပြီးသားတွေကြွယ်ဝပြီးသားတွေဟာရှားပါးလာတယ်ပြီးတော့လွန်ခဲ့တော့နှစ်ပေါင်း20ကျော်30မှာကျမတို့အသင်းတော်မှာအော်အလူငွေသိန်းကနန်းထဲနိုင်တဲ့သူဆိုတာလက်ချိုးဖို့မရှိဘူးပြီးလို့ရှိရင်ကားရှိတဲ့သူလဲဒီမှာလက်ငါးချောင်းမပြည့်ဘူးနော်
အိမ်ရှိတဲ့သူဆိုလဲမရှိနိုင်အောင်ရှားပါတဲ့အချိန်တွေကိုကျွန်မတို့ဖြတ်တန်းခဲ့တယ်အဲ့ဒီအချိန်မှာကျွန်မတို့ဘာတွေပြောခဲ့လဲယုံကြည်ခြင်းနဲ့အမြဲတမ်းနှုတ်ကပတ်တော်တွေဆေလွတ်တယ်ငါတို့အသင်းသားတွေကချမ်းသာရမယ်ငါတို့အသင်းသားတွေကကျန်းမာရမယ်ငါတို့အသင်းသားတွေကအောင်မြင်ရမယ်ငါတို့အသင်းသားတွေကလုပ်ငန်းရှင်ဖြစ်ရမယ်ငါတို့အသင်းသားတွေကအိမ်ပိုင်ရမယ်ငါတို့အသင်းသားတွေကပေးကမ်းတော်သူဖြစ်မယ်ငါတို့အသင်းကျွေဝမယ်လို့ကျမတို့ယုံကြည်ခြင်းနဲ့ပြောရတယ်ယုံကြည်ခြင်းဆိုတဲ့လက်နက်ကိုကျမတို့သုံးရတယ်နှုတ်ကွက်တော်တွေကိုဝန်ခံရတယ်အဲ့လိုနဲ့ကျမတို့အသင်းတော်ချီတက်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီနေ့အချိန်မှာဖခင်ကတချို့သောသူတွေကိုအံ့ဩစရာနေရတဲ့ဖခင်ကလုပ်ငန်းမရှိတဲ့သူတွေလုပ်ငန်းရှင်ဖြစ်စေတယ်ယေရှုပြုခြင်းတွေကျမတို့ခံစားရတယ်ဒါပေမဲ့အခုချိန်မှာလဲကျမတို့အတင်းသားတော်တော်များများအင်္ဂလိပ်နည်းများအဖွဲတွေအရန်ခက်ခဲတဲ့သူတွေအများကြီးပါနော်အရာခိုင်တော့အများစုဟာအလွန်ပဲခက်ခဲကြပါတယ်စားဖို့တောက်ဖို့တွေခက်ခဲတယ်နေဖို့ထိုင်ဖို့တွေခက်ခဲတယ်ကျမတို့ရဲ့ခွဲတန်းလာတိုင်းပြောင်းလဲတဲ့မိတ်ဆွေတစ်တည်းအများကြီးမိသားစုအစ်တည်းအများကြီးအဲ့ဒီထဲက90ရာခိုင်တော့ဟာခက်ခဲတယ်ခက်ခဲတဲ့သူတွေဖြစ်တဲ့အခါမှာနားမလည်နိုင်ဘူးကျမတို့အသင်းတော်ခွဲတဲ့ဒါမျိုးတွေဖြစ်တယ်ဆိုတာနားမလည်နိုင်ပြီမဲ့ဒီလဇန်နဝါရီလ10ရက်နေ့မှာတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့နားလည်ရတဲ့ခွင့်ကိုဘုရားပေးပါတယ်ဖခင်ကကျမကိုဗာစကားပြောခဲ့လဲဆိုတော့နော်လွန်ခဲ့သောတက္ကရ2000လောက2000ခုနှစ်တုန်းကကျမတို့သင်းအုပ်ဆရာကြီးတို့မိသားဇနီးမောင်နှံအားပေါ့နော်အစ္စရေးမှာ conference သွားတက်တဲ့အခါမှာကျမကိုလည်းလိုက်မလားလို့သူတို့လည်းခေါ်ကြတဲ့အခါကျတော့ဂျေဇုတော်ကြောင့်ကျမအကူမရတယ်။နင်လိုက်ချင်းလိုက်သွားပါသူတို့ကူညီမယ်ထောက်ပံ့မယ်ဆိုတော့ဂျေဇုတော်ကြောင့်ကျမ2000ခုနှစ်မှာအစ္စရေးသွားတယ်။အစ္စရေးကိုပထမဆုံးရောက်တဲ့အခါမှာကျမအစ္စရေးကိုကြည့်ပြီးတော့ကျမစိတ်ထဲမှာကဲ့ရဲ့တယ်။ဘာကဲ့ရဲ့မိလဲကျမထင်ခဲ့တာမြန်မာပြည်ကိုကျမပတ်လျှောက်သွားနေကြဆိုတော့မြန်မာပြည်မှာစိမ့်လန်းနဲ့သစ်ပင်ပြီးလို့ရှိရင်ကျမတို့အရန်ရေမြေကောင်းပြီးလမ်းလှပစိမ့်ဆိုတဲ့နေရာအများကြီးတွေ့တယ်อิสราเอลยောက်တဲ့ခါမှာကျမအမြင်မှာ၆ကတ်လွန်းနေလို့မြင်တဲ့အတွက်ကြောင့်ကျမစိတ်ထဲမှာကဲရဲမိတယ်ဘာကဲဖရာသခင်ကဘာပေါ်မှာအရန်စိမ့်လန်းဆိုပြပြီးလှပတဲ့နေရအများကြီးရှိပြီးတော့ကိုတော်ကကိုတော်ရဲ့ဂတိတော်ထားတဲ့မြေဆိုပြီးတော့อิสราเอลလူမျိုးတွေအတွက်ပြောတဲ့နို့နဲ့ပြားရည်စီးတဲ့ပြီးစွာကြောက်ဆောင်ကြောက်ခဲတွေနဲ့ဒီလိုမြေလားဒါဝိတ်တိုးချောင်းတဲ့နေရကိုသွားကြည့်တော့လေမြက်ခင်းစိမ့်စိမ့်တွေ့မယ်လို့ထင်တာအဲ့လိုလေမတွေ့ဘူးနော်ကြောက်ဆောင်ကြောက်ခဲတွေပေါ်များတဲ့တောင်ကုန်းတွေတွေ့တဲ့ခါကျတော့ကိုကအယံအံ့ဩမိတယ်အဲ့ဒီလိုခဲရမိတဲ့အချိန်မှာဖယားရှင်ကဖယားရှင်ကျမကိုဘာတို့ဘာစကားပြောလဲဆိုကျမအဲ့လိုမျိုးစဉ်းစားမိတာမဆုံးခင်ဝတ်တန်ရှင်တော်ဝိညာဉ်တော်ကျမကိုစကားပြောတယ်ညာလေးတဲ့ငါဟာမဖြစ်နိုင်သောအရာမဖြစ်နိုင်သောအချိန်မှာဖြစ်စေနိုင်တဲ့ဖယားဖြစ်တယ်လမ်းမရှိတဲ့အရက်မှာလမ်းကိုပြင်ဆင်ပြီးတော့ဂန္ဓာယမှာအိုအေစစ်ကိုဖြစ်နိုင်တဲ့ဖရားဖြစ်တယ်။ငါဒီနေရာကိုရွေးတယ်ဆိုတာကဘာကြီးမှာတက်သေးဖြစ်ဖို့ဟာလေလုယ။ငါဟာသူတို့ဖရားသူတို့ကိုကောင်းချီးပေးနိုင်တဲ့ဖရားသူတို့ကိုကြွယ်ဝစေနိုင်တဲ့ဖရားသူတို့ကိုချမ်းသာပေးနိုင်တဲ့ဖရားဘာမှမရှိတဲ့အရက်ကိုစိမ့်လန်းဆူပြောင်းလုပ်နိုင်တဲ့ဖရားဆိုတာတက်သေးဖြစ်ဖို့ငါဒီနေရာကိုရွေးထားတာလို့ဝိညာဉ်တော်ကကျမကိုပြောတဲ့အခါမှာချက်ချင်းကျမနောင်တရခဲ့တဲ့2000ခုနှစ်မှာအဲ့ဒီစကားကိုဒီနှစ်မှာဇန်နဝါရီလ10ရက်နေ့မှာဖခင်ကပြန်လဲပြီးတော့တတိယစီတယ်ကျမတို့ကိုရဲနေ့မှာဆီယမပရိသန်ကညနေမှာဦးဆောင်တော့ကျမတို့အသင်းတော်ကရတဲ့ခွဲတန်းကဆင်းရဲတဲ့သူတွေဖြစ်နေတယ်သူများအသင်းတော်လိုအောင်မြင်ပြီးသားချမ်းသာပြီးသားကြွယ်ဝပြီးသားတထေးတွေမဟုတ်ဘူးကျမတို့ FGA မှာနှစ်ပေါင်းများစွာကျမတို့အင်္ဂလိပ်လုပ်တယ်။ဒီနေ့ဝိညာဉ်ရဲ့ရိတ်သိမ်းပွဲတဲ့အကြီးအကျယ်ဆင်နွှဲတယ်။မြောက်များလှစွာသောသူတွေပြောင်းလဲတယ်။ဒါပေမဲ့ပြောင်းလဲလာတဲ့သူအများစုဟာခက်ခဲတဲ့သူတွေဖြစ်တယ်။အခြေခံလူရန်းစားတွေဖြစ်တဲ့အခါမှာကျမတို့တကယ်ပဲသူတို့အတွက်ဆူတောင်းရတယ်၊ငိုကြွေးရတယ်၊ဝိညာဉ်တိုက်ပွဲဝင်ရတယ်။ဖယားဟာမြင့်တယ်ပေးနိုင်တယ်လို့ဆူတောင်းနေရတယ်။အဲ့ဒီအကြောင်းတွေသူပြောတဲ့အချိန်မှာကျမဣသရေလမှာရောက်တုန်းကဝိညာဉ်တော်ကပြောခဲ့တာကျမကိုဖယားကပြန်လဲသတိရစေတယ်။ဒီနေ့ကျမတို့အသင်းတော်ကိုဖယားဟာသူ့ရဲ့တက်တဲ့အနေနဲ့ခွဲခန့်တယ်။ဘာတက်တဲ့လဲဖယားတန်နိုင်တယ်။ဖယားယေရှုပြုနိုင်တယ်။ဖယားကဘလောက်ထိပြောလဲချမ်းသာတဲ့သူချမ်းသာတာဘာများထူးခြားတယ်လဲ။အောင်မြင်သောသူတွေအောင်မြင်တာဘာများနမိတ်လက္ခဏာရှိလဲ။ဒီနေ့မရေရာသောသူတွေဆင်းရဲသောသူတွေချို့တဲ့သောသူတွေဖိယားကချီးမြှောက်ပြီးကြွယ်ဝစေတာနမိတ်လက္ခဏာမဟုတ်ဘူးလား
အလောက်မရှိတဲ့သူတွေဝင်ငွေမရှိတဲ့သူတွေဖယားဟာနမိတ်လက္ခဏာနဲ့ယေရှုပြုပြီးဝင်ငွေတွေတိုးပွားနေတာအိမ်ဝယ်ဖို့မဖြစ်နိုင်တဲ့သူတွေအိမ်ပိုင်နေတာကားစီးဖို့မလွယ်တဲ့သူတွေကားစီးနေတာဖယားပြုတဲ့တက်တည်တွေမဟုတ်ဘူးလားဒီနေ့သင်တို့အသင်းတော်ကိုဒီကမ္ဘာလောကကြီးမှာဒီတိုင်းနိုင်ငံမှာငါတက်တည်ဖြစ်ဖို့ငါခွဲခန့်တာဖြစ်တယ်ငါဟာဘလို့ဖယားမျိုးလဲမဖြစ်နိုင်တဲ့အရာတွေကိုမဖြစ်နိုင်သောအခြေအနေမှာဖြစ်စေနိုင်သောဘုရားဖြစ်တယ်။ကမ္ဘာလောကကြီးတစ်ခုလုံးအစင်းတစံမရှိလွတ်လပ်လဟာဖြစ်နေတဲ့အချိန်မှာဘုရားသခင်ကနှုတ်တော်ထွက်အမိန်တော်အပြည့်ဖန်ဆင်းတဲ့အခါမှာကမ္ဘာကြီးတစ်ခုလုံးလှပစွာဖြစ်ပေါ်ခဲ့တယ်မဟုတ်ဘူးလား။ဒီနေ့ချစ်တော်ညီကောင်မတို့သင်ဘဝမှာဘာမှမျောလင့်စရာမရှိရင်လေဒီကနေ့ဘုရားဟာသင်ကိုယေရှုပြုနိုင်တဲ့ဘုရားဖြစ်တယ်။သင်မှာဖျားရှိတယ်ဆိုခတ်သိန်းတော့ရဖြစ်လာမှာဖြစ်တယ်။ဖျားကဘာပြောခဲ့လဲ။ဣသရေလနိုင်ငံဘာမှမထွက်ပါဘူးလို့ထင်တယ်။ရေအမြေတွေမကောင်းဘူးလို့သင်ထင်တယ်။ဒါပေမဲ့ဣသရေလကထွက်သောအသီးအနှံတွေဟာတခြားနိုင်ငံထက်ပိုကောင်းတယ်။သဲမြေတွေဖြစ်တဲ့ကြောက်ပေါများသောမြေတွေဖြစ်ပေမဲ့ဖျားဟာသူ့လူတွေကိုဘလောက်တောင်ကောင်းကြီးပေးလဲဆိုသဲမြေမှာဘလို့အောင်မြင်အောင်စိုက်ပြိုးမလဲနီးပညာတို့မှရှိကြောက်ပေါများသောမြေမှာဘလို့အသီးတန်တွေဖြစ်တော်မလဲဆိုနီးပညာကဘာကဣသရေလမှာတွားရောက်လေ့လာရတယ်။ပြီးရင်ကျမတို့ကိုဂိုက်ကလိုက်ပို့ရင်းနဲ့စိန်သွေးတဲ့ဆက်ယုံနဲ့ကျမတို့ရောက်။စိန်နဲ့အရေးဈေးကြီးတဲ့တောက်ပပြီးလှပနေတယ်။ကဘာပေါ်မှာစိန်သွေးတာအတော်ဆုံးဆက်ယုံနေနာမည်အကြီးဆုံးကဣသရေလမှာဖြစ်တယ်။ဒါနဲ့ကျမတို့တွေမေးဣသရေလမှာစိန်ထွက်သလား။စိန်မထွက်ဘူး။ဒါပေမဲ့ကဘာပေါ်မှာဘလောက်ကောင်းတဲ့စိန်ပဲဖြစ်ပါစေ။ဣသရေလကိုပို့ရတယ်ဟာလေလုယာဣသရေလဟာစိန်နေဟာနော်ကြောက်ခဲတွေပဲဖြစ်တာဒီဟာကိုတကယ်လှပပြီးလူတွေလက်ထဲမှာတံပိုးတက်တဲ့လှပတဲ့ကြောက်မျက်ရည်နာဖြစ်ဖို့ဣသရေလကစိတ်ယုံနေကအလုံးလုံးနေတာဖြစ်တယ်ဣသရေလနိုင်ငံမှာဖယားသခင်ပြုတဲ့နမိတ်လက္ခဏာတက်သေးတယ်အများကြီးပြီးဖယားကဘာပြောလဲဣသရေလရောက်တဲ့အခါမှာကျမဣသရေလသွားမယ်ဆိုတော့နော်ယေရှုတော်ကြောက်သွားတဲ့အခါမှာကျမအမှုတော်ဆောင်တွေကမှားတယ်ယောရန်မြည်ရယူခဲ့ပါတန်လွင်စီယူခဲ့ပါဖြစ်နိုင်ကာနာမြို့ကစပြည့်ပါမခဲ့ပင်လယ်သေးများရောက်ခဲ့ရင်ရွှွန်နေယူခဲ့ကျမလည်းလေပင်လယ်သေးရောက်တော့ဟဲ့ငါဆရာမတွေမာတယ်ဆရာရွှွန်နေဟိုဒေသဘူးထဲမှာထည့်ပြီးတကူးတကမလာတယ်နော်အဲ့ဒီမှာရောက်တော့ကျမဗာမြင်လဲဆိုတော့လက်ဆောင်ပစ္စည်းရောင်းတဲ့ဆိုင်တွေအများကြီးရှိတယ်အဲ့ဒီမှာပလင်းလေးတွေရှိပါတယ်နော်ဘာပလင်းလဲယော်ဒန် River လို့ရေးတယ်ပြီးလို့ရှိရင်အရန်ရေဘာရှိတဲ့တန်လွင်စီရှိတဲ့ပြီးမြေကြီးရှိတယ်။အဲ့ဒီအရာတွေကိုနော်ပလင်းထဲမှာထည့်ပြီးတော့ပကင်လှလှလေးတက်လိုက်တာနဲ့ဒေါ်လာက10ဒေါ်လာ15ဒေါ်လာဒေါ်လာ20ထိကမ္ဘာတိုင်းနိုင်ငံတီးတီးကဝယ်တယ်နော်။အဲ့ဒါဝယ်တယ်အဲ့ဒီလိုဝယ်တဲ့အခါမှာကျမတို့လည်းဝယ်တယ်။ကျမလည်းအဲ့ဒါတွေဝယ်ပြီးဒီမှာပြန်လာပေးအရန်ကျေးဇူးတင်တယ်။ကျမဘာစဉ်းစားမိလဲဆိုဒီယော်ရန်မြေကြီးကလည်းလို့မြန်မာပြည်က PH7 ရေချောင်းတွေအများကြီးရှိတာအလောက်လည်းမလှပါပါဘူးလို့ဒီလူတွေကလည်းစိုင်းမာတာတင်တာယော်ဒန်မြေကြီးကိုခတ်ချင်မှခတ်မှာလို့ပလင်းမှာဒစိတ်တက်ပြီးယော်ဒန် River လို့ရေးပြီးဘုံပိုင်ကောင်းကရေထည့်လဲဘယ်သူသိမှာလဲဂျင်းထည့်လို့ရတယ်နော်ဘယ်သူသိမှာဒါပေမဲ့အမျက်သနှုန်းနဲ့ဒေါ်လာနဲ့တန်ဖိုးတက်တယ်ပြီးရင်ကမ္ဘာတိုင်းနိုင်ငံအသီးသီးကလူတွေကဣသရေလမှာအလုံမလုံရင်တောင်မှနော်ကမ္ဘာတိုင်းနိုင်ငံအသီးသီးက foreigner တွေအများအကြီးကဣသရေလသွားရောက်လေပဲတော့သူတို့ကနိုင်ငံသားဝင်ွေအကြီးအကျယ်ရပြီးပတ်စံရှိတဲ့နိုင်ငံဖြစ်လာတယ်။နိုင်ငံသေးသေးလေးပဲပတ်စံအလွန်ရှိလာတယ်။ဘာလို့လဲ။တနေ့တနေ့နိုင်ငံသားအဲ့တည်းကတိုင်းနဲ့အိုးနေရာတိုင်းမှာပြည်နေတာ။အဲ့လောက်အထိလာရောက်လေပတ်တဲ့နိုင်ငံဖြစ်တယ်။ဒါနဲ့ကျမဘာစဉ်းစားမိလဲ။ကျမတို့နိုင်ငံမှာသူတို့ထက်ကောင်းတဲ့ရေရှိတယ်။သူတို့ထက်ကောင်းတဲ့မြေရှိတယ်။သူတို့ထက်ကောင်းတဲ့ကြောက်ရှိတယ်။ဒါပေမဲ့ကျမတို့သူတို့စီကမြေကြီးကိုကျွတ်ထဲမှာထည့်ပြီးလေအမင်းမှာဆွဲချိုးလေးတွေရောင်းတယ်နော်။ဝယ်တယ်ဒေါ်လာ20 30ကျမတို့နိုင်ငံမြေကြီးကိုထည့်ရောက်ဘယ်သူဝယ်မလဲလေပြီးမှဘယ်သူဆွဲမလဲမဆွဲဘူးယော်ဒန်မြေကြီးဆိုပြီးတော့ဟိုးနိုင်ငံဟာဝယ်တယ်ကာနမြို့ကစပြည့်ကြီးကျမအမျိုးသားသွားမြည်ကြည့်ပြီးငါတို့ချင်းတော်ကစပြည့်ကြီးပိုကောင်းတယ်ဆိုပဲဒါပေမဲ့ကာနမြို့ကစပြည့်ကြီးကိုကျမတို့နဲ့2025မှာအတူသွားတဲ့ဟိုအခါဆရာဆိုအိုးဖာလိုက်ဝယ်တာသူတို့ရဲ့အသင်းတော်မှာတဲ့ပွဲတော်သွားပေးမယ်ကာနမြို့ကစပြည့်ကြီးကိုနော်အများကြီးပလင်းအများကြီးဝဲတာအဲ့လောက်အထိကိုတန်ဖိုးထားပြီးနားနဲ့ကျမဘာစဉ်းစားမိလဲသိလားအဲ့ဒါကတန်ဖိုးကြည့်တယ်ပြောချင်တာမဟုတ်ကျမဘာစဉ်းစားမိဘာကြောင့်
တန်လွင်စီလဲကျမတို့မှာပိုကောင်းတဲ့တန်လွင်စီတွေရှိတယ်ဟိုကတန်လွင်စီဘာဖြစ်လို့တန်ဖို့တက်လဲဘာကြောက်လဲတခုတည်းသောအကြောင်းညာယေရှုကြောက်ဖြစ်တယ်ဟာလေလုယာယေရှုသာအဲ့ဒီဣသရေလမှာမရှိခဲ့ရင်ယေရှုရဲ့ခြေတော်ရာသီတာအဲ့မှာမရှိခဲ့ရင်ဘယ်အရာကမှတန်ဖို့တက်စရာအကြောင်းမရှိဘူးဒီနေ့တန်ဖို့တက်ခြင်းရဲ့တခုတည်းသောအကြောင်းဟာယေရှုကြောက်ဖြစ်တယ်ယေရှုရဲ့ခြေတော်ရာတွေရှိတဲ့အခါမှာယေရှုဖြတ်သန်းခဲ့တဲ့နေရာတွေရှိတဲ့အခါမှာထိုနေရာကဘာမဆိုတန်ဖို့တက်တာဖြစ်တယ်။ဘာမှမဟုတ်တဲ့ကြောက်တယ်လဲနော်။လမ်းပေးကြောက်အယောင်ပါရင်သွေးပြီးရောင်းရင်လည်းတန်ဖို့တက်တယ်။လူတိုင်းကတန်ဖို့ထားတဲ့အရာဖြစ်ချင်းရဲ့တခုတည်းသောအကြောင်းရင်းဟာယေရှုကြောက်ဖြစ်တယ်။ဒီနေ့ချစ်သောညီကိုမောင်နှမတို့ကျမတို့တွေဘာမှမဟုတ်တော့လဲကျမတို့ဟာယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာသေတံဘိုးဟာပြောင်းသွားတာဖြစ်တယ်။သင်ရဲ့အခြေအနေဟာတံဘိုးတက်ရတဲ့အခွင့်ကိုဖျားပေးတာဖြစ်တယ်။ဒါဆိုကျမတို့ဒီတိုင်းနိုင်ငံမှာကျမတို့ကိုတံဘိုးတက်စေမဲ့တခုတည်းသောမျှော်လင့်ချက်ကယေရှုဖြစ်တယ်။တခုတည်းသောကောင်းကြီးမင်္ဂလာယေရှုဖျားဖြစ်တယ်။ကျမတို့ရဲ့ပိုင်ဆိုင်ကျမတို့ရဲ့မျှော်လင့်စရာအားလုံးဘာမှကျမတို့မှာမျှော်လင့်ချက်မရှိပါဘူး။အာမခံချက်မရှိပါဘူး။ဒါပေမဲ့ခရစ်တော်ဟာကျမတို့ရဲ့မျှော်လင့်ချက်ဖြစ်တယ်။ခရစ်တော်ဟာကျမတို့ရဲ့အနာဂတ်ဖြစ်တယ်။ခရစ်တော်ဟာကျမတို့ရဲ့ဘဝကိုတန်ဖိုးတက်စေမယ့်အရှင်ဖြစ်တယ်။ဒါကြောင့်မြတ်မပီကြီးတို့ကျမတို့ခရစ်တော်လိုတယ်။ဒါကြောင့်ဒီနိုင်ငံမှာကျမတို့အခုရှိနေတာဒီတင်းတော်ထဲမှာကျမတို့ရှိနေတာဖယားကကျမကိုဒီပတ်ထဲမှာဒီလက်ထဲမှာနောက်တဖန်စကားပြောတယ်မင်းတို့ကိုငါထားတဲ့မင်းတို့အတင်းတော်မှာငါပြောသောရည်ရွယ်ချက်ကိုတာ၍ပြည့်စုံမှုအကောင့်တယ်ဖော်မဲ့နေရရောက်လေပြီ2000ခုမှာဖယားကပြောတယ်အမှုတော်ဆောင်နေပဲအမှုတော်ထမ်းရဖို့အချိန်မလောက်တော့ဘူးမလုံလောက်တော့ဘူးအမှုတော်ဆောင်နေပဲအဝင်ကလေးလုံမဲ့တရားဟောမဲ့အမှုတော်ဆောင်ဖို့မလောက်တော့ဘူးယုံကြည်သူတိုင်းကအမှုကိုထမ်းရမဲ့အချိန်ရောက်ပြီယုံကြည်သူတိုင်းငါအမှုကိုထမ်းရမယ့်အချိန်ရောက်ပြီ။ဒါကြောင့်ငါအတွက်ပြင်ဆင်ပါလို့ဖယားရှင်ကကျွန်မကိုဒီနေ့မှာစကားပြောတာဖြစ်တယ်။ဒီနေ့ဒီအသင်းတော်ကိုဖယားမြန်မာပြည်မှာထားတာမြန်မာပြည်ကြီးပြောင်းလဲဖို့ဖြစ်တယ်။မြန်မာပြည်ဟာတန်ဖိုးတက်ဖို့ခရစ်တော်လိုတယ်။ကျွန်မတို့မြန်မာပြည်သားတွေတန်ဖိုးတက်ဖို့ခရစ်တော်လိုတယ်။ခရစ်တော်မှမရရင်ကျွန်မတို့ဘဝတွေဟာတုံ့ညပါခရစ်တော်ကိုယချင်းအပြင်ကျမတို့တန်ဖိုးကအလွန်ကြီးတာတန်ဖိုးလုံးဝဖျက်လို့မရတော့စကြဝဠာကြီးထဲမှာကတန်ဖိုးရှိပြီးထာဝရအသက်နဲ့အသက်ရှင်တော်သူဖြစ်ခြင်းရဲ့တခုတည်းသောအကြောင်းအရာခရစ်တော်ချောက်ပါဒီနေ့ကျမတို့နိုင်ငံဟာမျောလင့်စရာမရှိပါဘူးစစ်မီးတွေဟုံးဟုံးတောက်ပြီးမနှက်ပြန်ပါဖြစ်မလဲကျမတို့မသိပါဘူးတခါလေကျမတို့အင်္ဂလိပ်ဆရာတော်တော်တော်တတ်သိရှိတယ်နော်ကျမကိုဆရာကြောက်မဲဆရာတော်ကနော်ဆရာမအခုဒီဘက်လာခဲ့တော့တဲ့အပြက်လာလို့ရလာတော့မမေးလာရမယ်နော်လူတွေစောင့်နေဆိုအဲကျွန်မဆူတောင်းဦးမယ်လို့ပြောတာဆူတောင်းမနေနဲ့လာလိုက်ပါမမဖြစ်ဘူးအဲ့လိုယုံကြည်ခြင်းကြီးပြီးတော့နေကြတယ်နော်လူတွေအမြိုက်ဆောင်ကနေတယ်လာကိုလာရမယ်ဆိုပြီးတော့နော်သူကသူတို့ကတော့နော်ဒီကျွန်မအားလာမအားလာလဲစိတ်ဝင်စားပါဘူးယုံကြည်ခြင်းနဲ့ချီတက်နေတဲ့သူရဲကောင်းတွေဆိုတော့ဆရာမလာဆိုလာပဲဒါပဲအဲ့လိုနဲ့အမိတ်နဲ့ခေါ်တဲ့အဖွဲတွေလည်းရှိပါတယ်ဒီနေ့မြန်မာပြည်မှာခရစ်တော်လိုတယ်နေရတိုင်းမှာခရစ်တော်လိုတယ်ကျမတို့နိုင်ငံကိုတန်ဖိုးတက်စေမယ့်အကြောင်းဘာမှမရှိဘူးတန်ဖိုးတက်စေမယ့်တခုတည်းသောအကြောင်းဟာခရစ်တော်ပါကျမတို့ဘဝတွေကိုတန်ဖိုးတက်စေသောတခုတည်းသောအရာဟာယေရှုပါဒါကြောင့်ကျမတို့အသင်းသားတွေဒီနေ့ဘာမှမဟုတ်တော့လဲခက်ခဲတဲ့သူများစွာရှိတော့လဲဖယားကကျမတို့ကိုမြန်မာပြည်ကြီးမှာတက်တည်ဖြစ်ဖို့ထားတာပါဒါကြောင့်အသင်းသူအသင်းသားတွေပြောပြရစေသင်ဟာယေရှုကိုရတဲ့အတွက်ကြောင့်သင်တန်ဖို့ကတက်သွားပြီသင်ရဲ့အရရဟာပြောင်းလဲသွားပြီအရင်ကဆင်းရဲသောသူအပြစ်သားမရေရာသောသူဒီနေ့ယေရှုကြောင့်သင်ဟာဖယားသားဖယားလူဖယားရဲ့ပိုင်ထိုက်တော့အပေါင်းတင်ဖယားမိသားစုဝင်တင်းနေရပြောင်းပြီဆိုမှတော့တင်းရဲ့အရအရာပါပြောင်းလာမယ်ဟာလေလုယာဖယားသားဖြစ်ပြီဆိုမှတော့ဖယားသားအရအရာတွေလာမယ်ကျမဒီမှာခဏခဏကျမအရန်ခွန်အားရလို့ပြောခဲ့တယ်နော်ဒီနေ့လည်းနည်းနည်းလေးတော့ပြောချင်တယ်မော့ချိန်တော့လုံပဲမောရှိကိုဖယားကဖာရောဘီရဲ့သမီးကငါသားလို့မွေးစားလိုက်တာနဲ့သူအရအရာပြောင်းသွားတာ
ဣတိလဂျွန်ရဲ့ကလေးပါဒါပေမဲ့ဖာရောဘုရင်သမီးကမောရှေကိုငါသားအဖြစ်ငါသတ်မှတ်လိုက်ပြီဆိုတဲ့နေ့မောရှေဟာနန်းတော်ထဲကမင်းသားဖြစ်တာမင်းသားဖြစ်တဲ့အခါမှာ तू ဘာဝစ်မလဲဣတိလဂျွန်နေစင်နဲ့အဝစ်မဝစ်တော့ဘူးအဲကူသူတိုင်းပြီဖာရောနန်းတော်ထဲကမင်းသားဝစ်မဲ့အဝစ်ဟာမောရှေတွေ့ဖြစ်လာတာမင်းသားတွေကိုကြွေးမွေးတဲ့အစားအစာမောရှေစားဖို့ဖြစ်လာတာမင်းသားတွေတတ်အပ်တဲ့ပညာအားလုံးဟာမောရှေခံစားဖို့ဖြစ်ပြီးတော့မင်းကြီးမင်းသားအဖြစ်ဂျွန်ရဲ့ဥညွတ်အလေးပြုခြင်းရိုသေခြင်းဟာမောရှေလေးကဂျွန်ဖြစ်တော်လဲဖာရောဘီရဲ့သမီးကငါသားဖြစ်တယ်လို့သတ်မှတ်တော်နေမှာအားလုံးပြောင်းလဲတာချစ်သောညီကောင်မမတို့တင်းဒီဒီကနေတင်းရဲ့အခြေအနေတင်းရုပ်လည်းမပြောင်းပါဘူးတင်းရဲ့အဝတ်အစားစင်ရင်မှုတင်းရဲ့အရအရာပိုင်ဆိုင်မှုတွေဘာမှမဟုတ်သေးတော့လေတင့်ကိုဖခင်ကငါသားလို့ယေရှုကြောင့်သတ်မှတ်ပြီးပြီသတ်မှတ်လိုက်ပြီးဆိုမှတော့တင့်ရဲ့အခြေအနေတွေအားလုံးပြောင်းလဲဖို့ဖခင်လှုပ်လိုက်မယ်မောရှေကိုသတ်မှတ်လိုက်တဲ့အခါမှာမောရှေကအဲ့အဝတ်တွေမစင်ပါဘူးသူ့ကိုစင်မြန်လာတာဖြစ်တယ်သူ့ကိုဖခင်ကပြန်လဲကြွေးစွပြုလာတာဖြစ်တယ်ဟာလေလုယာဒါကြောင့်မထိုက်တန်သောကျမတို့ကိုယေရှုကြောင့်ထိုက်တန်စေသောဖခင်မစုံလင်သောကျမတို့ကိုယေရှုကြောင့်စုံလင်စေသောဖခင်ဖြစ်တယ်ကျမတို့ရဲ့အယက်အရာဟာယေရှုကြောင့်ပြောင်းလဲပြီယေရှုကြောင့်သင်ဟာတာမန်လူမဟုတ်ဘူးဖခင်သားဒီနေ့ကမ္ဘာလောကကြီးတွေတတ်သိဖြစ်ဖို့သင်ကိုထားတယ်ကျမတို့အသင်းတော်အမှုတော်ဆောင်သေးလဲအောစီယာဘုရားယေရှုပြုကြီးခံစားတယ်ဒီကိုဗစ်မှာလူတွေအလောက်ကိုင်းရှားပါတဲ့အချိန်မှာအသင်းသားတွေအိမ်တွေဝယ်ကြတယ်ကျမတို့သာသနာပြုတွေဘုရားကျောင်းဆောက်တယ်ဒါရီယာနမိတ်လက္ခဏာတွေမဟုတ်ဘူးလားဒါရီယာဘုရားပြုတဲ့အမှုတွေမဟုတ်ဘူးလားဝင်းဝေးတွေမရှိဘူးဆိုတဲ့အချိန်မှာဘုရားကျောင်းအကြီးကြီးတွေဆောက်နေတာအိမ်တွေဝယ်နေတာကားတွေဝယ်နေတာဘယ်တကားရလဲဒါဖခင်ရဲ့တသက်တွေဖြစ်ဖို့ဖခင်လုံနေတာဒါကြောင့်ယုံတော်သူတွေမျောလင့်ချက်ရှိတယ်သင်ရဲ့အခြေအနေနဲ့ဖခင်အလုံးမလုပ်ဘူးဖခင်ရဲ့ဂတိတော်နဲ့ဖခင်အလုံးလုပ်တယ်ဟာလေလုယာသင်ရဲ့အခြေအနေနဲ့ဖခင်သခင်အမှုတွေမပြုတ်ဘူးဖခင်ရဲ့တတ်နိုင်ခြင်းနဲ့ဖခင်အမှုတွေပြုတ်တယ်အရေးကြီးတာဖခင်ပြောသောစကားကိုယုံဖို့ဖြစ်တယ်ယောရှဖတ်နဲ့ပြည်သူတွေကိုဖခင်ပြောတယ်ဖခင်ကိုယုံပါတို့ပြုတ်ရင်တည်ကြည်မယ်ပရောဖက်ပြုချက်တွေကိုယုံပါတို့ပြုလေအောင်မြင်မယ်တဲ့နော်မနဲ့ပြန်ချီသွားစမ်းပါချီယုံပဲစစ်မှုဟာဖရားတာဘသူလုပ်လဲဖရားလုပ်တဲ့ချီးမွမ်းလိုက်စမ်းပါချီးမွမ်းတယ်ရန်သူတွေသူ့ဟာသူရှုပ်ထွေးတယ်ပြီးရင်အဲ့ဒီရန်သူတွေဥစ္စာသူတို့ကအေးအေးလေးလှန်တစ်ချက်မထိုးပဲသုံးရက်လုံးလုံးသိမ်းတယ်ဒီနေ့ဖရားဟာကျမတို့ရဲ့ရွှေဖြစ်တယ်ကျမတို့ရဲ့ငွေဖြစ်တယ်ကျမတို့ရဲ့အရာခတ်သိမ်းဖြစ်တယ်တဲ့ဟာတန်လောကမှာတန်ဖို့အကြီးဆုံးကောင်းကြီးကိုရပြီးပြီအဲ့ဒီတန်ဖို့အကြီးဆုံးကောင်းကြီးကယေရှုဖြစ်တယ်ယေရှုကရွှေထက်လည်းတန်ဖို့ရှိတယ်ငွေထက်လည်းတန်ဖို့ကြီးတယ်စိတ်ထက်လည်းပိုလှပါတယ်အဲ့ဒီယေရှုကိုရပြီဆိုယေရှုနဲ့အတူခတ်သိမ်းသောအရာဘာကြောင့်မရဘဲနေမှာလဲဘာကြောင့်မပြောင်းလဲဘဲနေမှာလဲဒီ2024တင့်ပေါ်မှာဘုရားရဲ့လက်တော်နဲ့ကြီးတော်မှုကိုပြုမယ်ဝိညာဉ်ရမှာ promotion တွေလာမယ် hallelujah ကျမတို့အသက်တာဒီမှာမထင်မှတ်တော့ကောင်းကြီးတွေလာမယ်နေရဖြစ်တယ်ဒါကြောင့်ယေရှုကြောင့်ကျွန်ုပ်ဟာအောင်မြင်သူဖြစ်တယ်ပြောအောင်ယေရှုကြောင့်ကျွန်ုပ်ဒီအောင်မြင်သူဖြစ်တယ်ယေရှုကြောင့်ကောင်းစားတော်သူဖြစ်တယ်ပြောအောင်ယေရှုကြောင့်ကောင်းစားတော်သူဖြစ်တယ်ယေရှုကြောင့်ထိုက်တန်သူဖြစ်တယ်ပြောအောင်ယေရှုကြောင့်ထိုက်တန်သူဖြစ်တယ်ယေရှုကြောင့်ဆုံးလင်ပြီလို့ပြောအောင်ယေရှုကြောင့်ဆုံးလင်ပြီယေရှုကြောင့်ကျွန်ုပ်ရဲ့အရအရာပြောင်းသွားပြီလို့ပြောအောင်ယေရှုကြောင့်ကျွန်ုပ်ရဲ့အရအရာပြောင်းသွားပြီဘာအရအရာပြောင်းလဲဖယားသားဟာလေလုယာဖယားသားဖြစ်လာမှာတော့ဖယားသားနဲ့ထိုက်တန်တဲ့အရအရာတွေမှာတင့်ကိုဖယားကပို့ဆောင်မယ်။ဒါကြောင့်အချိန်လေးကုန်နေပြီဆိုတော့เนาะပြောချင်တာအများကြီးရှိပေမပြောတော့ပါဘူး။ဒါကြောင့်ဒီအတွက်ဖယားခင်ကျမတို့အသင်းတော်ကိုဖယားရွေးကောက်ထားတယ်။တင်တို့ဟာဖယားရဲ့တက်သေးဖြစ်တယ်။ဖယားရဲ့အကြံစီတော်ပြည့်စုံမှုဖြစ်တယ်။ကျမတို့အသက်သားကိုဖယားတက်သေးဖြစ်စေဖို့ယေရှုပြုတဲ့ဖယားဟာဒီနေ့မြန်မာပြည်ကြီးအတွက်မြန်မာပြည်သူပြည်သားတွေအားလုံးအတွက်ဖယားရှင်ဟာသူမင်္ဂလာနှစ်ကာလကိုကြားပြောဖို့ကျမတို့ကိုဗိတ်သိက်ထားတာဖြစ်တယ်။အူးရွေးကောက်ထားတာဖြစ်တယ်။ဒါကြောင့်ကျမတို့ရက်ရအောင်၊ထရအောင်၊လင်းရအောင်2023မှာဖခင်ကဘာပြောလဲဆိုဟေရှာယ60အခန်းငယ်1နဲ့ထပါလင်းပါ။သင်တို့ရဲ့အလင်းရောက်ပြီ။ထ
าวระพระยาบ้องหนอตีนุปมาปอถั่วบิမြေကြီးကိုမောင်မိုက်ဖုံးလန့်လိုက်မယ်ထူးထပ်သောမောင်မိုက်ဟာလူတွေကိုဖုံးလန့်မိမယ်သို့တော်လည်းသာရဘုရားရဲ့ဘုံတော်ဟာသင်တို့ပေါ်မှာပေါ်ထွက်ပြီလို့ဘုရားကပြောတာဖြစ်တယ်ဒါကြောင့်သင်ထားပါလင်းပါသင်ထားဖို့ပဲသင်ချီတက်ဖို့ပဲသင်ချီလန့်လန့်ဖို့ပဲသင်ယုံကြည်ဖို့ပဲဟာလေလုယာဘုရားကကျမတို့ထားတဲ့အခါမှာဘုရားကပဲအလုပ်လုပ်တာဖြစ်တယ်ထူးထပ်တဲ့မောင်မိုက်ကမြမပီကြီးကိုလွှမ်းမိုးပေးမယ်မြေကြီးပေါ်မှာမောင်မိုက်တွေဖုံးလန့်ပေးမယ်သင်ပေါ်မှာဖျားထားတော့သာဝရအလင်းနဲ့ထိုးမောင်မဟာကွဲလွန်းရမယ်။မိုးတောက်ရောင်ချီခဲ့သူအလင်းဟာမြမပီကြီးမှာတက်ရောက်ဖို့ဖျားရှင်သင်ကိုအလိုရှိတယ်။ဒါကြောင့်ကျမတို့အားလုံးအတူတူမတ်တက်ရရအောင်ကျမတို့အသက်တာတည်တည်ဖျားရှင်မှာပြန်လဲဆက်ကပ်ရအောင်ဖျားပြောတော့ဂတိစကားတွေကျေးဇူးတော်ကိုချီးမွမ်းရအောင်